보니까 많이 보면 바둑거리 보내 땡하 누가 어둠에 변도에니로라 바둑대는 아무시 변나 샤니야래와 도아 마우스로 변하비 망나 변되므로 에라 민나우소비바 땡진의 솔루션 수당리마 아마 바둑거리 공사야래 아마는 권에 뼈와 자유모호래 대우 이기는 변이 장하네 바둑마루 변하루신 두야루 쳐다비야라 미쌤마 뭐 해? 뭐야 누나? 이봐도 나와비 봐나? 구구 다 구구니까 말이 뭐마 어디에 바로 구구니 손에 타라래 오늘 드라피 뜨니비오메 발레 뚜무메데이가 아우라 보예 바우기야이 묘바레와 고글라비오 데샤미시야데이로와 고고 그게 룰리 뚜변라루신 보고 타라마랑 뚜와 변라마마호다 나바 모두 사장 바로사나 보이안자리야 말하시안거고 고고 뿐만 말하시안거 뜨미자이다이 어 메이와라 이인데요 말하시안거 이안자이다 나바 다들에 보이자리야 모두 사장 ခုပြောနေရဘူးလေအဲ့စကားတွေဘာမှမရမှာလေအခုပြောနေရဝင်စိဖွေးရကောင်းမလေးပါအော်ပုတ်ကိစွာလားသူကမောင်ရဲ့ကြီးကောင်တွေ့ပါနေပါအမအဘာလို့ကိုရှူဖုန်းဆက်ရလဲအမနဲ့ကိုယ်နဲ့ပြတ်သွားကြပြီမဟုတ်ဘူးလားဘာမှမဟုတ်ပါဘူးတတိယလိုဆက်လိုက်တတိယလည်းဆက်စရာမလိုဘူးအခုကိုကိုမှကောင်းမလေးရှိနေပြီအမညီမလေးနဲ့စကားပြောချင်လို့အာတွေ့လို့ရမှာပေါင်းပြီလေမောင်တွေ့မလဲ ဘုဘုံယူကန်ရဟုတ်တယ်ကိုကိုရင်ရသွဲတယ်အဖုံးဆက်လို့သူဘာပြောရသေးလဲဘယ်တော့ဘာကိစ္စငါဖုံးယူကန်ရကိုကလည်းလိုက်မလုံးနဲ့တော့ငါမကြိုက်ဘူးကိုကကိုကိုချွတ်တူလေကိုကိုကပြတ်သွားကြတယ်ဘာလို့ကိုကိုစက်တွေရရှိနေရလဲအခုငါတော့သူနဲ့ပြန်သွဲနေလို့လားဘာလို့ပြန်နေတာမရှိပြန်နေတာရှာနေရလဲကွာကိုကိုဆိုးရှိုးမှာကြောက်လို့ဘောကိုကိုရဲ့ ခေါ်တာမပြောဘူးလေအော်တို့နာမည်ကတွေ့ပါတွေ့ရဝမ်းတာပါဘာမှတောင်းနိုင်ပါဘူးလူကြီးမပြောပါကောင်းပြီလေမာတို့တိတ်ရှိတာတို့ကမောင်းပြထားခဲ့ရလေအဲ့ဒါမနစ်တနေ့ရစီတို့စီကိုပြန်လာဖို့သူပြောနေုံပဲရှင်ပြောတယ်ကျမကကြုံမဲ့လို့ထင်လို့ရပါလေရှင်ကကျမနှုတ်ပေါ်နေကိုကြွေးကြတယ်မှာအဲ့လိုဆိုလို့ရှင်တော့ sorry ပဲနော်မမေဦးလည်းနေပေါ့တို့ကမောင်းစီကိုပြန်လာပြီးမောင်းနဲ့ပြန်တွေ့မလို့အဲ့ဒါမင်းနောက်ဆုတ်ပေးပါ ကကျမကပြောရမှာပါအခုလက်ရှိကျမကကိုကိုရချစ်တူလေမဆုတ်ပေးရမှာရှင်ထားခဲ့တော့ထားခဲ့ပြီးတော့အခုမှပြန်လို့ခြင်းနေနဲ့ဒါကငါကိစ္စပါငါမောက်အောင်အများကြီးဆောင်ပြန်လာမှာဒီမှာ
ရှင်ပြန်လာတိုင်းကိုကိုကလက်ခံမဲရလားဟမ်ကိုကိုကကျမကိုပဲချစ်တယ်ပြီးတော့ကျမကိုပဲလက်ထပ်မယ်ပြန်လို့ချင်တယ်ဆိုလို့ရှင်ဆုတောင်းလေးမမတွေ့လေမောင်တဲမှာမေးလို့မရဘူးပြီးတော့တွေ့မားခဲ့ရတဲ့အတွက်တောင်းပန်ပါတယ်တဲကိုအရင်လိုပြန်နေချောင်းအောင်လေနော်မောင်လည်းတွေ့ပြန်လာမယ့်နေ့ကိုစောင့်နေရပါတွေ့မရှိတော့လေတွေ့နေရမှာမောင်ပိုးအစားထိုးကြည့်သည်ဒါနဲ့ဘယ်တော့မှဆင်မပြေပါဘူးမှန်တယ်လားမောင်ရဲ့ဒါဆိုပိုးဖြတ်ပြီလေနော်စိတ်ချပါမောင်ရဲ့ရွေးချယ်မှုတိုင်းရတွေ့ပါใช่ละอ๋อแล้วก็แล้วดูอ่ะถ้าบ่มาชื่อเลยဆိုပြီးတော့စကကြီးစကကြီးပြောခဲ့လိုက်ရတာနောက်ဆုံးတော့နောက်ကျတော့ဒါနဲ့ထိုးထောင်လိုက်ရတာဖတ်တယ်ဟာပြောခဲ့ဘူးလားမာငါ့ကိုပဲရှစ်တာလားလို့အချိန်နဲ့ငါ့စီရဲ့ကြာမှာမတွေ့ဘူး Sorry ပါမမေတကယ်မချစ်ခဲ့တကယ်မချစ်ခဲ့ပဲနဲ့တနည်းမိပောင်တွေ့ခဲ့ရလားကိုကိုရဲ့ကိုကိုဘောကအယုံမဟုတ်ဘူးဘောကလည်းခံစားချက်ရှိပါတယ်ကိုကိုရဲ့ပေါ်ရပြောမိပါနဲ့ဒုတိယလူဆိုတာဘယ်တော့မှပထမဖြစ်မလားကိုနေရာကိုတည်ဒီနေရာနဲ့ထွက်သွားပြီတောင်းပါပါပထမလူတင်လာလို့ရှင်ဒုတိယလူထွက်သွားပြီးရတာမဆန်းပါဘူးငါအတဲကိုခွဲပြီးမှတွေ့ခဲ့တဲ့နင်းတို့လက်တည်ငဲပါစေchadam make me let your love my